မင်းကဒီချမ်းရလား ဟုတ်ပါတယ်ကျမတို့ကဒီချမ်းအလုပ်သမားတွေပါ ကျမတို့ကဆိုတော့ဒီချမ်းမှာမင်းပြင်တခြားသူရှိနေသေးတယ်ပေါ့ ဟုတ်ကျမယောက်ျားရယ်ပြီးတော့ကျမမောင်ရယ် သူတို့လည်းမတွေ့ပါလား သူတို့ကဒီချိန်ကိုအလုပ်ဆင်းတယ် ဒီချမ်းပိတ်ထားတာကြာပြီအလုပ်သမားတွေမနေတော့ဘူးဆိုတော့မင်းတို့ကဘာလို့ဒီကိုရောက်နေကြတာလဲ ကျမတို့ကအရင်ကဒီချမ်းခြံဆောင်နေပါမြို့ပေါ်မှာကျူးကျော်ရေးဖြစ်တယ်ဆိုတာနဲ့နေစရာမရှိလို့ဒီမှာခဏလာနေတာမကြပါဘူးကျမတို့လည်းတရက်နေ့ဆိုလို့ရှိရင်မိဖွားဖို့အတွက်မြို့ပြောင်း မင်းနာမည်ဘယ်လိုခေါ်လဲ ကျမနာမည်ဘိမ ငါတို့ဒီချမ်းကိုဝင်ကြည့်ခြင်းတယ် ခြံထဲမှာဘာမှမရှိပါဘူး ရှိမရှိငါတို့ကတာဝန်ရဝင်ဆက်တာ ကျူးနေငါကြော ဒီကလေးတွေက ကျမရဲ့သားနေရပါငါကျူးနေငါကြောတယ် စောစောတုန်းကကလေးတွေရှိတာဘာလို့မပြောတာလဲ ကလေးတွေအရန်ငယ်သေးတော့ပြောစရာမလိုထင်လို့ပါ ဒီနေ့ကြားတာဆုံးရော ဘယ်ကြောက်ရတယ်ပြောပါ ဘာဒီကြောင်ရှိတယ်ဘာလို့တက်ပြီးပြေးခဲ့ပါထားရတာ ရထားပါကဲအိုကြီးအဲ့ဒါဆိုကျွန်တော်တို့ပြန်တော့မယ် ဟုတ်ကဲ့ ကလေးမမင်းတို့ဒီ channel နဲ့ပြောင်းတဲ့ခါကြလို့ရှိရင်အိုကြီးစီကိုတင်ပို့ပါဟုတ်ပြီလား